ွန်ကစက်နှစ်နှစ်လောက်ကထိုင်ကုန်ဆွဲပြီးတော့မမိုက်တော့ရေးပေးမယ်ဆိုပြီးတော့ကြီးလိုက်တဲ့တခြင်းတွေရှိရဲ့မမိုက်ကလည်းသူ့ကိုယ်သူရေးတတ်နေပန်းသူအဲတခြင်းတော့မအပ်ဘူးပေါ့ဒါမဲ့သူအချင်းနဲ့ဆိုတော့ပန်းသူရေးပေးမှာပေါ့နော်အကောင်းကြီးနေပန်းသူတခြင်းတစ်ခုရေးပြီးသွားရဲ့ဆိုမမိုက်ရောနှစ်ချက်ရော့ပေးလိုက်တယ်ပြီးရင် तू ကောက်တက်လိုက်တယ်ပြီးရင် तू နားထောင်လိုက်တယ်ပြီးရင်ပြီးရတယ် तू မင်းဒီညာလေးမာဒီညာလေးကိုကြိုက်တယ်အင်းဒီညာလေးကနည်းနည်းဟိုကဖြစ်နေဆိုတော့ဘယ်လိုအဲ့လိုမျိုး feedback ပြန်ပေးရပေါ့မမယူဘယ်လို guitar နဲ့ဟို piano နဲ့စမတီးခင်တော့ဘယ်လိုတချင်းဘယ်လိုရေးလဲဆိုတော့စာသားကိုခေါင်းထဲမှာဒီအိုင်းတွေးပြီးတော့ရေးချလိုက်တဲ့စာတချင်းนี่အများကြီးရှိရပေါ့နော်အခုအဲ့တချင်းนี่ကအကောင့်ထဲမဖော်ဘူးပေါ့နော်ဘယ်လိုလွန်ခဲ12နှစ်လောက်ကရေးထားတဲ့တချင်းလေးပေါ့အဲ့တော့ဆိုကိုကလေးလိုပဲထိုင်ကုန်ဆွဲပြီးတော့မမိုက်တော့ရေးပေးမယ်ဆိုပြီးတော့ကြီးလိုက်တဲ့တချင်းนี่ရှိရဒါပေမဲ့အကောင့်ထဲရောမဖော်ပြဘူးဘယ်လို melody စပြီးတော့အဲရေးတတ်တဲ့အချိန်ခါကျဘယ်လိုကိုရေးရပြီးတော့မမိုက်ရောလေတိုင်ပင်ဖြစ်တယ်ပေါ့မမိုက်တို့ချင်တာတချင်းဆိုတော့မမိုက်ကလည်းသူ့ကိုယ်သူရေးတတ်နေပေါ့သူအဲတချင်းတော့မအပ်ဘူးပေါ့ဒါမဲ့သူသူအချင်းနဲ့ဆိုတော့ဘယ်လိုရေးပြမှာပေါ့နော်အကောင်းကြီးနေပြပြသေးလားတချင်းလေးတွေကိုကူရေးတာတချင်းလိုဘာကြီးထုတ်ပြသေးလားထုတ်ပြရဲ့ဘယ်လိုတချင်းတစ်ခုရေးပြီးသွားရဲ့ဆိုမမိုက်ရောနှစ်ချက်ရော့ပေးလိုက်တယ်ပြီးရင် तू ကောက်တက်လိုက်တယ်ပြီးရင်တချင်းကို play တယ်ဘာမှတော့မပြောရော့နှစ်ချက်ကောက်တက်လိုက်ပြီးရင် तू ကနားထောင်လိုက်တယ်ပြီးရင်ပြီးရတယ် तू မင်းဒီညာလေးမမဒီညာလေးကိုကြိုက်တယ်အင်းဒီညာလေးကနည်းနည်းဟိုကဖြစ်နေဆိုတော့ဘယ်လိုအဲ့လိုမျိုး feedbackပြန်ပြရပေါ့ဘန်းတို့ကောင်လည်းနည်းနည်းခေါင်းမာတယ်ခေါင်းမာရဲ့ထဲမှာပါဆိုတော့ဘန်းတို့အရန်ကြိုက်နေရဲ့ဆိုဘန်းတို့မပြောင်းလိုက်ရဒါပေမဲ့မမိုက်ရမင်းဒီညာလေးပြောင်းတဲ့နဲ့နော်လို့ပြောလိုက်ရင်တော့ဘန်းတို့တိတိကျကျကူဆိုင်ပြတိကျတုံးတက်ပြီးတော့အဖြေရှင်းလိုက်တယ်ပေါ့အဲ့ဒါလေးပေါ့ဘန်းအောင်ဆိုတဲ့ရှင်းတော့မလေးရှင်းတော့မပါဘူးပေါ့နော်အဲ့ဒါရှင်းတော့မပါဘူးမပါသေးဘူးမကြခင်ပါလားမပါမကြခင်ပါလားနေမမိုက်ရတော့တချင်းမကြိုက်ဘူးပါလားမမိုက်လားမမအရအလွန်တချင်မကြိုက်လို့လားမတီးဟုတ်လားမကြိုက်ဘူးလားကြိုက်တယ်ကြိုက်တယ်တွင်းသူခုပြေမကြိုက်တယ်သူကြိုက်တယ်ဘယ်တော့မရေးဖြစ်သေးอ่ะသူမမအတော့မရေးဖြစ်သေးอ่ะဟုတ်မမအိနေဘယ်တော့နဲ့ cover up တူဆိုဘူးရတယောက်တော့တချင်လေးဒါမဲ့တူတူဆိုဘူးတချင်ရေးမယ်ဆိုပြီးတော့ဘယ်တော့နို့နေอ่ะတိတ်ပြီးတော့မလုပ်ဘူးဘူးဟုတ်မလုပ်မတိတ်မလုပ်ဘူးอ่ะထက်လုံးဝမလုပ်ဘူးอ่ะပေါ့နော်ဟုတ်ကဲ့လောက်ရင်တော့ကောင်းမှာအခုရေးဒီပြူရလိုက်တော့ဟုတ်တယ်မတိမတာ pressure လေးပြီးပြန်ပန်းတန်းဒီတခြင်းလေးကလွန်ခဲ့တဲ့နှစ်နှစ်လောက်ကရေးထားပါတော့အဲဒီတခြင်းကပန်းတန်းပထမဆုံးဂီတာပေါ်မှာရေးတဲ့တခြင်းလေးပေါ့အစားဆိုပန်းတန်းကတချင်းရေးပြီဆိုအမြဲတမ်းပီယန်နိုပုံမှာပဲရေးဖြစ်တယ်ဒါမှပန်းသွန်းမကျေနပ်ခဲ့ဘူးပန်းသွန်းပီယန်နိုနဲ့ရေးရတဲ့ချင်းလေးဆိုတော့ပန်းသွန်းဂီတာလေးသင်မယ်ဆိုပြီးတော့ပန်းသွန်းကဂီတာစတဲ့နေ့ချိန်မှာ finger style guitar လေးကိုပန်းသွန်းစပြီးတော့ကိုယ့်အကူလေးလာဖြစ်တယ်ပေါ့နော်အဲ့အနေစပြီးပန်းသွန်းဒီတချင်းလေးကိုညီးဖြစ်တဲ့ chord လေးခြားဖြစ်တဲ့ chorus လေးရသွားအဲ့ချိန်မှာ melody လေးကိုကြိုက်တော့ပန်းသွန်းစာသားလေးထည့်ဖြစ်တယ်ထည့်ဖြစ်ပြီးတော့လိုက်အောင်ဆိုပြီးတော့ပန်းသွန်းတချင်းလေးထွက်လာပေါ့နော်ဒီတချင်းကို producer မယ် producer ဖြစ်မယ်လို့ပန်းသွန်းမထင်ထားဘူးဒါပေမဲ့ကိုရဲစော်နဲ့တိတိချာချာ producer ပြီးတော့ဒီထွက်လာပုံစံလေးရောပန်းသွန်းတွေးပြီးတော့ကိုကကိုလည်းအားရရဲကိုကကိုလည်းဂျင်းနပါတယ်ဟုတ်ကဲ့ဒါလေးကပန်းသွန်းရဲ့ဒုတိယမြောက် single လေးလွန်ခဲ့တဲ့နှစ်ကချိန်ရတူတန်းချင်းဆိုပြီးပန်းသွန်း single လေးတစ်ခု release ထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပန်းသွန်းအဆွေတစ်ချင်ကြိုက်တယ်နားထောင်ရလဲကြိုက်တယ်ကိုကိုကိုရေးရလဲကြိုက်တယ်ဟုတ်ကဲ့ပန်းသွန်းကဒီ music ကိုငငယ်ရအရန်ချစ်မဲ့ no ပြီးတော့လေးစားပြီးတော့အရန်ပန်းသွန်းရဲ့ပေါ်ပွားကို musicကိုဒီလိုမျိုးအလှဲမှာထားပြီးတိဆောက်ထားပါဘောเนาะဘန်းသွန်းရဲ့ဘောကဒီကျုပ်အကဆိုကျုပ်အနှစ်က music ဂီတဖြစ်တယ်အဲ့လိုမျိုးဘန်းသွန်းဘာမဆိုဘာလို့လို့နှစ်ချက်နဲ့တန်လန်းနှစ်ချက်တန်လန်းနဲ့ဘာမဆိုဘာလို့လို့အမြဲနှစ်ချက်တန်လန်းနဲ့လှုပ်ဖြစ်နေဘန်းသွန်းတစ်ခုအပြင်သွားပြီဆိုလည်းလေ့လာရဲဆိုအပြင်ကိုလေ့လာရဲဆိုဘန်းသွန်းစာသားလေးဘယ်လိုထင်ကောင်းမလဲဒီပတ်ဝန်းကျင်ကိုလေ့လာပြီးဘန်းသွန်းစာသားလေးကောက်ယူဖြစ်တယ်ပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အတွက်ဘန်းသွန်းရဲ့ဒီ artistအနေနဲ့ဘန်းသွန်းကိုထုတ်ပြခြင်းတဲ့နေရာမှာဘန်းသွန်း music ကိုအရန်အနှစ်သာရရှိတဲ့ဟို artist တယောက်ဖြစ်ခြင်းနဲ့ဘန်းသွန်းအဲ့လိုမျိုး
ဘနှုံးရဲ့ dream ကအလိုမျိုးဖြစ်တာပေါ့နော်အဲအဲကြောင့်လည်းဘနှုံးငငယ်တဲ့ကတချင်းရေးတဲ့အပိုင်းတီးရဲ့အပိုင်းဆိုဘနှုံးအများကြီးစူးစမ်းခဲ့တယ်ပန်သွန်းဒဒီရလည်း drum အရင်တီးတတ်တော့ဘနှုံးခုနှစ်နှစ်ကစားပြီးဘနှုံး drum သင်ခဲ့တယ်ဘနှုံး drum တီးပြီးတော့ piano စတင်နေ piano စတင်ပြီးတော့ guitar လေးကိုယ့်ကိုစပြီးလေ့လာရဲဘာလို့ဆို piano မှာကိုယ့်ကိုယ်ကိုတချင်းရေးရတာအားမရတဲ့အတွက် guitar လေးပုံမှန်စပြီးတော့ရေးဖြစ်တယ် guitar တီးပြီးဘနှုံးတစ်ဖြတ်တရိုးလေးတီးလိုက်တယ်ဒါပေမဲ့အခုတော့ဘနှုံးတရိုးမတီးပြတ်တော့ဘူးပေါ့နော်အဓိကဘနှုံးရဲ့အဓိက instrument တွေက piano နဲ့ guitar ဖြစ်တယ်ဒီအနုပညာမှာဘနှုံးထုတ်ပြခြင်းတဲ့အထဲမှာဆိုဘနှုံးပန်းသွင်းရဲ့ဒီရင်ထဲရှိရဲ့အနုပညာပြီးတော့ပန်းသွင်းလောကကြီးကိုမြင်တဲ့ပုံစံကိုလည်းပန်းသွင်းထုတ်ပြခြင်းပါတယ်ဟုတ်ကဲ့အဲ့လိုမျိုးအစိုးရကျတော့ပန်းသွင်းဘယ်လိုဖြစ်လဲဆိုတော့ဒီ stress relief ဖြစ်တယ်ပန်းသွင်းတို့ဒီ dopamine rush ဖြစ်တယ်ဆိုတချင်းဆိုလိုက်တယ်ဆိုပန်းသွင်းညှိလိုက်တယ်ဆိုကိုယ်တန်ကိုပြန်ကြားပြီးတော့ပျော်ရွှင်တယ်ပေါ့နော် ဘယ်လိုပြောမလဲတချင်းဆိုလိုက်ရင်ဘယ်လိုဒီခန်းချောက်နေရဲ့ဒီခန်းချောက်နေရဲ့ဘယ်လိုရဲ့ဒီဘွားရဲ့ပြီးဆိုပြီးဟာဘယ်လိုလို့ပြောပါရေးလိုက်တချင်းရေးရင်ကြတော့ဘယ်လိုကျေနပ်တယ်ကျေနပ်တယ်တချင်းရေးရင်ဘယ်လိုကိုယ့်ကိုယ်စိတ်ကျေနပ်နေဘယ်လိုဒီတချင်းရေးရဘယ်လိုတော့အခက်ခဲအများကြီးအတွေ့အကြုံတွေအများကြီးရှိခဲ့ဘယ်လို17လောက်ခရဲဘယ်လိုတချင်းစာရေးရပေါ့နော်ဆိုတော့တချင်းရရောက်ကြဘနှုံတန်ရုံးစီရရှိရဘနှုံဒီတချင်းရကာလာမှာအများကြီးကြော်ဖြတ်လာရဲ့အတွက်တချင်းရကြဘနှုံစိတ်ကျေနပ်တယ်ပြီးတော့တချင်းတီးရဆိုလည်းဘနှုံတော့လည်းအဲ့ဒါလည်းဒိုပမင်းရရှ်အရင်ဖြစ်တယ်ပေါ့နော်တကူရဘယ်ရရလည်းမသိဒါမဲ့နောက်ဆုံးကျရင်ရွေးမယ်ဆိုတော့ဘနှုံတချင်းမဆိုမယ်ဟုတ်တချင်းဆိုတော့အကြိုက်ဆုံးပေါ့ဟုတ်ကဲ့โอเคป่ะปันตงกูอาปีเอปริตติโอปันตงเจซุติมาเรปันตงอะกงลงเหมือนเล่นทายอะกงลงปันตงตัดไหนตะหลอกผีซีไปบาเมปันตงละอัญญาจูซาปิ๊อกางๆมอมอนุปัญญาลูกกูลงต่อบาเมลูกเปียชินมาเจซุติมาเรหึ